အားလုံးပဲမင်္ဂလာပါ Asset Education Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ Technology for Teachers ဆိုတဲ့ကဏ္ဍကနေပြီးတော့ဆရာဆရာမတွေအတွက် online teaching သင်တဲ့အခါမှာ Zoom မှာပါတဲ့ whiteboard အပြင်အခြား feature စုံနဲ့ free whiteboard တစ်ခုကိုကျွန်တော်ဒီနေ့မျှဝေပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးမယ့် free whiteboard လေးကတော့ Miro လို့ခေါ်ပါတယ်ကျွန်တော် Miro ဆိုတဲ့ whiteboard လေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့အဆင့်ဆင့်လေးအသေးစိတ်တွေရှင်းပြပေးတော့ပါမယ်ဟုတ်ကဲ့ပါကျွန်တော်တို့က Miro whiteboard ကိုစမ်းပြီးတော့သုံးဖို့အတွက်အခု browser ကနေပြီးတော့ Google ထဲကိုဝင်လိုက်ပါမယ်ကျွန်တော်တို့စပြီးတော့ miro.com ကိုရိုက်ရှာလိုက်ပါโอเค miro.com လို့ရိုက်ရှာလိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ AD ဆိုတဲ့ပါတဲ့ဟာလေးကိုကျွန်တော်တို့ skip လုပ်ပါဒီမှာ miro.com ရှေ့ကနေ AD မှာပါတာလေးဒီသူ့ရဲ့မူရင်း website ဖြစ်ပါတယ်ကျွန်တော် miro.com ကိုကျွန်တော်တို့အရင်ဆုံး click နှိပ်လိုက်ပါโอเคအဲ့ဆိုတော့ကျွန်တော်တို့ဒါဒီသူ့ရဲ့မူရင်း website တွေကိုရောက်ရှိလို့လာပါပြီဒီမှာ miro.com ပေါ့နော်အဲ့ဒီတော့ကျွန်တော်တို့ဒီမှာဆိုရင်တော့ကျွန်တော်တို့အခုပထမဆုံးစပြီးတော့သုံးမှာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ login ဝင်မယ်ပေါ့နော်ဒီမှာ sign up free sign up လုပ်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ login ဝင်မယ်ဆိုရင်ဝင်လို့ရ okay အဲ့ကျွန်တော်တို့ဒီမှာ start a whiteboard ဆိုတာလေးနဲ့စပြီးတော့တောက်ပါမယ် start a whiteboard ကိုကျွန်တော်တို့နှိပ်လိုက်တယ်Okay ကျွန်တော်တို့ဒီမှာဆိုရင် sign in ဝင်ဖို့အတွက်ကျွန်တော်တို့ဒီ box လေးကြာလာပါမယ်ကျွန်တော် sign in ဝင်ဖို့အတွက် sign in with Google ကိုကျွန်တော် Google account နဲ့ပဲဝင်ပါမယ် sign in with Google နဲ့ကျွန်တော်သွားလိုက်ပါ Okay ဒီမှာကျွန်တော်ရဲ့ account လေးရှိပါတယ်ကျွန်တော်ဒီမှာ Google account နဲ့တစ်ခုဝင်ကြည့်လိုက်ပါမယ်အခုကျွန်တော်တို့သူ loading ဖတ်နေတဲ့အချိန်လေးခဏစောင့်ပေးပါ Okay ဒီမှာတစ်ခုရှိတာကကျွန်တော်တို့ဒီမှာ sign in လုပ်တဲ့အခါမှာ7 question ဖြေဖို့ရှိပါမယ် question လေး9ခုတော့ဖြေဖို့ရှိရမယ်အဲ့ဒါကလည်းဘာမှ personal information မပါဘူးသူမေးတဲ့မေးခွန်းလေးသူဒါသည်ကျွန်တော်ထင်တယ်လောက်ကတော့သူဒီ survey အနေနဲ့ကောက်တဲ့သဘောမျိုးပဲပေါ့နော်အဲ့တော့သူ့ရဲ့7 question လေးကဘာမှခက်ခဲမဟုတ်ပါဘူးအဲ့ဒါလေးဖြေပေးလိုက်အောင်ပါ Okay ကျွန်တော်တို့ပထမဆုံးစပြီးတော့ what's your team name ကိုယ့်ရဲ့ team ဖွဲ့နာမည်ပေါ့နော်ကျွန်တော်ကတော့ ACCESS လို့ပဲရေးလိုက်မယ် Okay ဘာအတွက်သုံးပါလဲဒုတိယ question ကမေးထားတယ် what will you use Miro for ဘာအတွက်လဲကျွန်တော်ကတော့ education အတွက်သုံးမယ် Okay what's your role ဘယ်နေရာနေသုံးပါလဲဘယ်တော့ဘယ်နေရာဆိုတော့ကျွန်တော်ဒီ teacher အနေနဲ့သုံးမယ်ပြီးရင် what best describe you မင်းနဲ့ပတ်သက်ပြီးဖော်ပြခြင်းတဲ့အကောင်းဆုံးပေါ့နော်ကိုကကျတော့ team leader လာဒါမှမဟုတ် free ကျွန်တော်ကတော့ freelancer ပဲယူလိုက်ပါOkay နောက်တစ်ခုက what's your company size ကိုယ့်ရဲ့ company ကဘယ်လောက်ရွယ် size ရှိရလဲဥပမာကျွန်တော်ဒီမှာ click လေးနှိပ်လိုက်တယ်ဆိုရင် only meter ဒါမှမဟုတ်2 to 50နှစ်ယောက်ကနေ50တွင်းရှိတဲ့ company ဒါကတော့သူ့ရဲ့ survey ပေါ့နော်ကျွန်တော်နှစ်ကနေ2 to 50ပဲယူလိုက်ပါ Okay have you used virtual tools for before virtual tool တွေသုံးဘူးလားပေါ့နော်ကျွန်တော်ဒီလိုမျိုး online whiteboard တွေသုံးဘူးလားဒါကိုကြိုက်တာဖြေလို့ရတယ်ကျွန်တော်ကမသုံးဘူးဆိုရင်မသုံးဘူးပေါ့နော် I use some before အချို့တော့သုံးဘူးလေဆိုရင်ကျွန်တော် some use before Okay how did you hear about Miro ဘယ်လိုမျိုး Miro ကိုသိခဲ့တာလဲ Okay ကျွန်တော်တို့ Google ကနေသိရတော့မဟုတ်YouTube ကနေသိတယ် Twitter ကနေသိတယ်အများကြီးပေါ့နော် YouTube ကနေသိတယ်ပဲထားလိုက်ပါတော့ဒီဟာတွေအကုန်လုံးဒီမှန်ဖို့မလိုပါဘူးဒါဒီကျွန်တော်ပြောတဲ့ survey အနေနဲ့ပဲကောက်တာဟုတ်ပြီနော် survey အနေနဲ့ပဲကောက်တာဖြစ်တဲ့ကြောင့်ကျွန်တော်တို့ဒီဟာတွေကိုဖြည့်ရဲဆိုရုံပဲဖြည့်ပေးလိုက်ရပြီပြီးရင် set up and continue ကိုဆက်သွားပါမယ် Okay ဒီမှာသူက invite teammates ကိုယ့်ရဲ့ teammate တွေဖိတ်မလားဒါတွေကလည်းမလိုပါဘူးကျွန်တော်တို့က Zoom နဲ့ share ပြီးတော့သုံးမယ်ဆို skip for now နေလို့ရတယ် Okay ဒီမှာဆိုရင်သူက what do you want to do ဘာလုပ်ချင်လဲဒီထဲမှာသူ auto ပေးထားတဲ့ feature တွေကိုသုံးချင်တာပေါ့နော်ဒါတွေပေးထားတဲ့ auto whiteboard တွေသုံးချင်တာကျွန်တော်တို့ဒီ meetings and workshop တွေသုံးမလားဒါမှမသုံးချင်ဘူးဆိုရင်ကျွန်တော်ဒီအောက်မှာပေးထားတဲ့ try out the tools တွေကိုပဲကျွန်တော်တို့သုံးချင်တယ်အဲ့တော့သူပေးထားတဲ့ whiteboard ဒီမှာသူပေးထားတဲ့ auto design တွေကိုမသုံးချင်ဘူး ready လုပ်ပေးထားတဲ့ဟာတွေမသုံးချင်ဘူးဆိုရင်ကျွန်တော်တို့ဒီအောက်က I just want to try out the tools ဆိုတော့တွားလိုက်မယ် Okay အဲ့လိုမျိုးနှိပ်ပြီးသွားပြီဆိုတော့ကျွန်တော်တို့အခုလောလောဆယ်မှာ whiteboard account လေးရရှိပါပြီ Okay ကျွန်တော်ဒီ box လေးကဒီမှာ template တွေရွေးမှလား setting တွေချိန်မလားကျွန်တော်မချိန်တော့ဘူးကျွန်တော် whiteboard ကိုပဲတည်တံ့သုံးချင်တယ်ဖြစ်တယ်မို့ click Okay ဒီမှာဆိုတော့ကျွန်တော်တို့ဒါသူရဲ့ whiteboard လေးရောက်ရှိလို့လာပြီဖြစ်ပါတယ်ဒါဒီ whiteboard မှာအဆုံးတော့ Zoom မှာ auto ပါတဲ့ whiteboard နဲ့ပါတယ်ခွာလဲကျွန်တော်ဒီဘက်မှာ feature တွေအများကြီးပါပါတယ်ဒီ feature တွေကအဓိကကျွန်တော်တို့သင်ကြားရေးမှာအရင်အထောက်အကူပြုမဲ့ feature တွေပဲဖြစ်ပါတယ်ကျွန်တော်တို့ feature တစ်ခုချင်းစီကိုကျွန်တော်အနည်းငယ်စီရှင်းပြမယ်ပေါ့နော် Okay ပထမဆုံးအပေါ်ဆုံးမှာပါတဲ့ဟာကတော့ကျွန်တော်ဒီမှာslab free slab 2ပဲဖြစ်ပါတယ်ဟုတ်တယ်ကတော့ကျွန်တော်တို့ရဲ့ပထမဆုံးဝင်လာဖြစ်တဲ့ကြောင့်မလို့ let's explore Miro 2 minute video Okay ကျွန်တော်မကြည့်ချင်ဘူးကြော်လိုက်မယ် Okay ဒီမှာဆိုရင်ကျွန်တော်တို့ slab 2ပေါ့နော်ဒါကတော့ရွှေလို့ရတယ် slab 2ပါမယ် Okay slab 2ပါပြီပြီးရင်ဒီအောက်ကဥစား template ကကျွန်တော်ဒီ whiteboard ရဲ့ templates တွေကိုရွေးချင်တယ်ဆို templates ကိုနှိပ်လိုက်ဆိုတော့ box လေးပြန်ကြာလာမယ်ဒီမှာအများကြီးပေါ့နော် workshop ပုံစံနဲ့လုပ်ချင်တာလားအများကြီးရှိတယ်ဒီမှာ brainstorming ဆိုရင် brainstorming အတွက်ဒီလိုမျိုးပုံစံတွေရှိမယ်ဒါကတော့ကိုလိုရင်လိုအပ်တယ်လို့သုံးလို့ရတယ်ကျွန်တော်တို့သူပေးထားတဲ့ design တွေကိုယူပြီးတော့
ready made design တွေကိုယူပြီးတော့သုံးချင်တယ်ဆိုရင်ဒီထဲကနေပြီးတော့ ready made design တွေယူသုံးလို့ရတယ် okay ready made design မသုံးချင်ဘူးရိုးရိုးလေးပဲရိုးရိုးနာမည်သုံးချင်တယ်ဆိုရင်ကျွန်တော်ဒီ templates ကမရွေးလဲပြဿနာမရှိဘူးဒါပေမဲ့ဒီမှာတော့သူကတော့ ready made design တွေအများကြီးတော့ဆွဲပေးထားတာတော့ရှိတယ်ပေါ့နော်ကိုဘာသာကိုမဆွဲခြင်းဘူးဆိုရင်တော့ဒီထဲကနေယူသုံးလို့ရတယ်ကျွန်တော်တို့မသုံးတော့ဘူး okay အဲ့တော့ကျွန်တော်တို့အခုတော်တော်စဲဒီ template ကတော့ကျွန်တော်တို့အသုံးမလုပ်ဘူးကျွန်တော်တို့တော်တော်အသုံးမလုပ်ဘူးပေါ့နော် okay နောက်တစ်ခု test ကျွန်တော်တို့စာရိုက်ခြင်းတဲ့အခါမှာဥပမာစာရိုက်ခြင်းကျွန်တော်တို့ test လေးချမယ်ပြီးရင်အကြောင်းရပါတော့ကျွန်တော်ထားပါတော့ English စာဆို English unit 1ဆို1ပေါ့နော်ကျွန်တော်ဒါတိုက်တယ်လေးထားလိုက်မယ် okay ဒီမှာလည်းဘေးကနေပြီးဆွဲချဲလိုက်လို့ရတယ်ပြဿနာမရှိဘူးပြီးရင်ဒီမှာ adjust လုပ်ခြင်းညှိလို့ရတာတွေအများကြီးရှိသေးတယ်ဟုတ်ပြီနော်ကျွန်တော်ဒီမှာ font size တွေရွေးမလား color တွေချိန်မလားဒီမှာ font size ရွေးခြင်းရွေးလို့ရတယ်ပြီးရင် color ချိန်လို့ရတယ်ဒီမှာအများကြီးပါတယ်ပေါ့နော်ဒါကျွန်တော်တို့လုပ်ချင်တယ်လို့ရတယ်ဒါစာသင်အင်းထဲမှာ whiteboard share ပြီးတော့ခေါင်းစဉ်တက်ပြီးတော့လုပ်ချင်တယ်ရတယ်ကြိုတင်ပြင်ဆင်ထားခြင်းတဲ့သူကလည်းဒီထဲမှာဝင်ပြီးတော့ကြိုတင်PowerPoint ပြင်တယ်လို့မျိုးပဲဒီထဲမှာပြင်ထားလို့ရတယ်မပြင်ထားခြင်းသင်ရင်းနဲ့မှာပဲဒါကိုသုံးချင်တယ်ဆိုရင်လည်းပို့ပြီးအဆင်ပြေတယ် highlight လုပ်ချင်တာ highlight လုပ်ချင်တယ်လုပ်လို့ရတယ်ကျွန်တော်ဒီမှာ highlight ပေါ့နော် okay ဒီထဲမှာအများကြီးပါတယ်ကျွန်တော်နောက်တစ်ခုကကျတော့ sticky note ကျွန်တော်တို့အပြင်မှာစာအုပ်တွေမှာ notes မှတ်တယ်လို့ပဲဒီမှာလည်း sticky note လေးတွေချပြီးတော့မှတ်ထားခြင်းနဲ့ဆိုရင်ဒီမှာ sticky note ဆိုရင် color ကြိုက်တဲ့ color ကိုရွေးလို့ရတယ်ကြိုက်တဲ့ color ရွေးပြီးတော့ကျွန်တော်ဒီမှာ notes လေးတွေချရေးလို့ရတယ်ဒီမှာကျွန်တော်ဒီဘက်တောင်လေးမှာရေးထားမယ်ဆိုရင်မကြီးဆွဲလေးရေးလိုက်မယ်ပေါ့နော်ဒီနေ့ပဲနေရလဲဆိုတော့ရှင်းရနလ22 okay ဒီလိုမျိုးလေးရေးထားမယ် one notes လေးကိုဒီလိုမျိုးလေးရေးထားခြင်းနဲ့ရေးထားလို့ရတယ်ပေါ့နော်ဒါ sticky notes နောက်ထပ် feature တစ်ခုက shape ပေါ့နော် shape ကကျွန်တော် zoom မှာဆိုရင် shape ကနည်းနည်းပဲပါတယ်ဒီမှာ6ခုပဲတွေ့ရတယ်ဒါပေမဲ့ဒီထဲမှာပို့ပြီးတော့နောက်ထပ်အများကြီးမြင်ကျင်သေးတယ်ဆိုရင်ကျွန်တော်တို့ all shapes ကိုနှိပ်လိုက်တယ်ဆိုရင်နောက်ထပ် shape တွေအများကြီးကြာလာမှာဖြစ်တယ်ဒါက visit shape အနေနဲ့ပေါ့နော်ဒီမှာ arrow လေးပါသေးတယ်ကို shape တွေနောက်ထပ်အများကြီးသုံးလို့ရတယ် visit shape အနေနဲ့ဒါတွေပါတယ်အောက်မှာ flow chart ကဒါတွေပါတယ်ဒီမှာဆိုရင်အရန်အဆင်ပြေတာရှိတယ်အရန်ဟိုမှာအသုံးဝင်တဲ့ shape တွေရောပါလာတယ် okay ဒါတော့ကျွန်တော်တို့ shape ထဲမှာကိုကြိုက်တဲ့ဟာကိုယူသုံးလို့ရတယ်ပြီးကျွန်တော်တို့ကဒီမှာဒီလိုမျိုး shape လေးလိုချင်တယ်ဆိုရင်ဒီမှာလေးထောက်လိုက်ဟုတ်ပြီနော်ဒါလေးကိုကျွန်တော်တို့ကချိန်ညှိလို့လည်းရတယ် okay ဒီ shape ကိုကျွန်တော်တို့ပြောင်းချင်သေးတယ်ဒီမှာအထူအပားတွေရွှေ့ချင်သေးတယ်ရွှေ့လို့ရတယ်ကျွန်တော်ဒီမှာမျိုးလေးပေါ့နော်ဒါကကျွန်တော်တို့စာမသင်ခင်ကြိုပြီးတော့လှုပ်ထားခြင်းလည်းရတယ်စာသင်ရင်းနဲ့မှာကလေးတွေနဲ့အတူတူ like ဆွဲပြီးတော့ပြောင်းခြင်းလည်းပြောင်းလို့ရတယ်အဲ့တော့ဒီဘက်မှာ color တွေရှေ့ရဲ့ပုံစံတွေရွေးတာဒီမှာ color ရွေးလို့ရတယ်ပေါ့နော်ဒါ shape ကို color ပြောင်းလို့ရတယ်ဒီဟာတွေအရောက်မှာ feature ဆုံးပါတယ် okay ဒါကတော့ shape ထဲမှာပါတဲ့ဟာပေါ့နော်ဒါ example လေးနေတယ်နောက်တစ်ခုကတော့ဒီဘက်မှာ arrow လေးထိုးပြချင်တယ်ဆိုရင်ဒီမှာ line လေးပါမယ် arrow ပါမယ်ဒီဘက်မှာလည်း arrow style လေးသုံးခုပေါ့နော် line လေးတစ်ခုရဲ့ arrow နှစ်ခုရဲ့ပါကျွန်တော် arrow လေးထိုးလို့ရတယ် okay ဒီမှာပေါ့နော်ဒါလည်းသူ့ကို color change လို့ရတယ်ကျွန်တော်တို့ဘာပဲလုပ်လို့သူ့ကိုထပ်ပြီးတော့ edit လုပ်လို့ရတာလေးကတော်တော်လေးအဆင်ပြေနေပေါ့နော်zoom မှာ auto ပါတဲ့ဟာဆိုရင်တချို့ဟာတွေဆိုရင် color change မရဥပမာ heart shape တို့ဟာမျိုးဆိုရင် color ကျွန်တော်တို့ change လို့မရဒီမှာအဲ့လိုမဟုတ်ဒီမှာ edit လုပ်လို့ရတာလေးတစ်ခုရှိရယ် okay နောက်ထပ် feature တစ်ခုကတော့ pen tool ပဲဖြစ်ပါတယ်ဒီမှာ pen နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီမှာနှိပ်လိုက်တယ်ဆိုရင် feature တွေနောက်ထပ်အများကြီးကြာလာတယ်ဒီမှာရေးစရာရှိမယ်ဒီမှာ pen လေးကိုထောက်ပြီးတော့ရေးချင်တယ်ဆိုရင်ကျွန်တော်တို့စပြီးရေးလို့ရတယ် hello okay အဲ့လိုမျိုးရေးလို့ရရှိတယ်သူ့ကို site တွေပါချိန်ချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာ arrow လေးရှိတယ်ဒါလေးကိုထူချင်တယ်ဆိုရင်ဒီဘက်ကိုဆက်တိုးသွားလိုက်သေးချင်တယ်ဆိုဆက်တိုးသွားလိုက် color တွေလည်းအများကြီးချိန်လို့ရတယ်ပေါ့နော်ဒီမှာကိုလောက်ကြည့်စရာတွေအများကြီးပဲဒီမှာ highlighter ပါတယ်သူ့ကို highlight ဆွဲချင်တာပေါ့နော်ဒီမှာပြီးရင် eraser tool ပါမယ်ပြန်ဖြတ်ချင်တာပေါ့နော် eraser tool လည်းပါတယ် okay ဒီထဲမှာလည်းအများကြီးပါတယ်အစုံပါတယ်ပေါ့နော်ဒါလေးတွေစမ်းပြီးတော့သုံးကြည့်ရင်လည်းကြာလာရင်တော့တွက်လာရဆိုရင်သင်ကြားရေးမှာရအောင်မှာအဆင်ပြေတဲ့ feature တွေဖြစ်တယ် okay နောက်တစ်ခုဒီမှာ အောက်ကိုဆက်သွားတဲ့အခါမှာကျွန်တော်ဒီမှာ comment လိုဟာမျိုးရေးလို့ရတာရှိရယ် comment ရေးစရာရှိတယ်နောက်တစ်ခုကတော့ frame ဖြစ်ပါတယ် frame ထဲမှာတော့ကျွန်တော်တို့ site တွေရေးလို့ရတယ် okay site ကတော့ရွေးထားရဆိုရင်ဘာကောင်းမလဲဆိုရင်ဒီ A4 site တွေပါရွေးထားရဆိုရင်ကျွန်တော်တို့ဒီစာတွေသင်ပြီးသွားပြီဒီစာတွေကိုကျွန်တော်တို့ပြန်စေ့ခြင်းနဲ့ပြန်ထုတ်ခြင်းနဲ့ဆိုရင်ဒီကနေပြီးတော့ PDF file အနေနဲ့စေ့လို့ရတာရှိတယ်ဒီမှာ site တွေရွေးလို့ရတယ်ဒါမှမဟုတ် video file တွေထဲမှာပြန်ထည့်ခြင်းနဲ့ဆိုရင်ဒီအချိုးတွေရွေးလို့ရတယ်ပေါ့နော်အဲ့ဒါတွေရှိမယ်ဒါကတော့ frame ထဲမှာပါတဲ့ဟာပေါ့နော်နောက်တစ်ခုကဒီမှာ upload ပါတယ် upload တခုကကျွန်တော်တို့ကောင်းတာတခုက upload ဆိုရင်စာသင်နေနဲ့ကျွန်တော်တို့ဒီကွန်ပျူတာထဲမှာရှိတဲ့ file တွေကိုပြချင်တာမျိုးပြီးရင် Google Drive က file တွေဒါမှမဟုတ်နောက်ထပ်ရှိသေးတဲ့ Dropout တို့ဘာလို့အများကြီးပဲပေါ့နော်ဒီမှာ OneDrive တို့ဘာလို့ကနေပြချင်တဲ့ file တွေကိုကျွန်တော်ဒီထဲမှာပြန်ပြီးတော့ upload တင်လို့ရတယ်ဥပမာကျွန်တော် file တစ်ခုရွေးလိုက်မယ်ဆိုပါစို့ကျွန်တော်ဒီ file လေးကိုတင်ချင်တယ်ဒီ file လေးကိုဒီထဲမှာထားလိုက်မယ်စာသင်နေနဲ့လိုအပ်လာလို့ဒီ file လေးကိုထည့်လိုက်မယ်ဆိုရင်ကျွန်တော် file လေး upload လုပ်လိုက်တယ်ပြီးရင်ဒီ file လေးကိုကျွန်တော်
ဒီမှာ site လေးတစ်ချက်ပြန်ချုပ်လိုက် okay ပြီးရင်ကျွန်တော် site လေးပြန်ကြည့်လိုက်မယ် okay ဒီပေါ့နော်ဒါဆိုရင်ကျွန်တော်ကွန်ပျူတာထဲမှာရှိတဲ့ file လေးကိုဒီမှာတင်လိုက်ပြီဒါဆိုရင်ကျောင်းသားတွေရောဒါသင်ရင်းနဲ့မှကျွန်တော်တို့ဒီဆွဲပြရင်းနဲ့မှ file တစ်ခုကိုကျွန်တော်ဒီမှာ upload လုပ်ပြီးတော့တင်လို့ရတယ်ဒါဒီ upload ဟုတ်ကဲ့နော်ဒီဟာလေးရတယ်အရင်ကကောင်းတယ် whiteboard သင်နေတော့ကျွန်တော်တို့ paper မှာပြန်ပြီးတော့ကူးစရာမလို screen share တွေပါပြန်ပိတ်စရာမလိုတော့ဘူးเนาะဒီမှာတခါလေကိုယ်ထဲရှိတဲ့ file ကိုတခါလေဖွင့်ပြလိုက်လို့ရတယ် okay ဒါလေးတွေအဆင်ပြေတယ်ဒါကတော့ကျွန်တော်ဒီထဲမှာပါတဲ့ visit tips လေးတွေပဲဖြစ်ပါတယ်ကျွန်တော်လည်းခုမှစမ်းပြီးတော့သုံးတာဆိုတော့ဆရာမတို့အနေနဲ့လည်းဒီကနေပြီးတော့စမ်းပြီးတော့သုံးကြည့်ပါဒီ whiteboard လေးအရင်ကမှအဆင်ပြေမယ်လို့ထင်ပါတယ်ပြီးရင်ကျွန်တော်တို့ကပြီးသွားပြီဆိုရင်ဒီမှာ setting လေးရဲ့ဘေးမှာ export this board ဆိုတာလေးပါတယ်ကျွန်တော်အဲ့ဆိုရင် save as image ကျွန်တော်တို့ရဲ့ whiteboard ကြီးတစ်ခုလုံးကို image အနေနဲ့ဟုတ်ပြီနော်ပုံအနေနဲ့ save လာဒါမှမဟုတ် save as pdf PDF file အနေနဲ့ save မလားပေါ့နော်နောက်တစ်ခုအများကြီးရှိသေးတယ်အောက်မှာ save လို့ရတယ် save board as template အနေနဲ့ save မလားနောက်တစ်ခုက CSV file အနေနဲ့ထုတ်မလားပေါ့နော်ဒါတွေကတော့အများကြီးရှိတယ်ကိုကြိုက်တဲ့ပုံစံနဲ့ save ထားလို့ရတယ်ကိုကနေပြီး Facebook ပေါ်ပြန်တင်ချင်တယ်ဒါမှမဟုတ်တနေရာရောက်ပြန်ပြီးတော့ကျောင်းသားတွေပြက်ကွက်တဲ့သူတွေပြန်တင်ချင်တယ်ဆိုကိုရှင်းထားတဲ့ဟာတွေကိုကျွန်တော် image အနေနဲ့ save မယ်ပြီးရင်ပြန်ပြီးတော့ upload လုပ်ပေးလိုက်ရင်အဆင်ပြေ PDF file အနေနဲ့လည်း save လို့ရတယ်အဲဒါကြောင့်မဆိုတော့ frame ထဲမှာကျွန်တော်တို့ A4 size တို့ဘာလို့ရွေးခဲ့တယ်ဆိုရင်ဒါ print ပြန်ထုတ်လို့တော့ရတယ်ပေါ့နော် size မှန်မှန်နဲ့ print ပြန်ထုတ်လို့ရတယ်ဒါလေးကတော့ကျွန်တော်ဒီနေ့ကျွန်တော်မျှဝေခြင်းနဲ့ free whiteboard လေးပဲဖြစ်ပါတယ်။ Okay ဒီဥစ္စာလေးကအရန်မှာအသုံးဝင်မယ်လို့ထင်ပါတယ် Zoom မှာ auto ပါတဲ့ whiteboard နဲ့စာရင်အရန်ကိုမှ feature စုံပါတယ်အရန်မှာသုံးရတာလဲအဆင်ပြေတယ်free လေးရနေရဆိုတော့အရန်အဆင်ပြေမယ်လို့ထင်ပါတယ်။ Okay အဲ့တော့ကျွန်တော်ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်ပါမယ်